ဘုရားမြတ်စွာလက်ထက်တော်ခါကာလတော့ရူပနန္ဒာဆိုတာရှိတယ်အမျိုးသမီးလေးအဲ့ဒီရူပနန္ဒာကတခြားသူမဟုတ်ဘူးမြတ်စွာဘုရားရဲ့အမေတူအဖေကွယ်အဖေတူအမေကွယ်နှစ်မဲ့တော်ပဲစနဗရကလျာဏီဆိုတာတော့ဘွဲလို့မှတ်ထားကြပါစနဗရကလျာဏီဆိုတာဒီနယ်မှာသူအချောဆုံးတော့ခုခေတ်အနေနဲ့ပြောမယ်ဆို Miss Universe ပေါ့အလှမဲ့ရွေးထားတာအဲ့ဒီအဓိပ္ပာယ်မျိုးရှိတယ်နော်သို့တော့မြန်မာလူမျိုးတွေကသိကြတာစနဗရကလျာဏီစနဗရကလျာဏီနဲ့သိတယ်စနဗရကလျာဏီရဲ့အဓိပ္ပာယ်ကဒီနယ်မှာသူအလှဆုံးပေါ့ခုခေတ်ရွေးတယ်ဆိုရင်ဟုတ်လားတိုင်းအလှမဲ့တို့မြို့အလှမဲ့တို့ကမ္ဘာအလှမဲ့တို့ရွေးတာမျိုးလို့ပေါ့စနဗရကလျာဏီမူလနာမည်ကအဘိဓုပနန္ဒာအဲ့ဒီအဘိဓုပနန္ဒာကသူ့ကိုယ်သူအချောဆုံးလို့ဆိုပြီးတော့အလှမှန်တက်နေတာသူနဲ့မောင်နှမအရင်နန္ဒမင်းသားမြတ်စွာဘုရားတဲ့နေ့ရက်သုံးလောက်ငဲတယ်အရကလည်းပဲလက်နှစ်သက်လောက်နှစ်သက်သုံးသက်လောက်အရနှိမ့်တယ်မြတ်စွာဘုရားညီကိုဆိုတော့တူတာပေါ့ဘုရားနဲ့ရုပ်အမတန်တူတယ်တာကိဝေမင်းကြီးထုံတန်းစင်လာအရမောင်နှမအရင်ပေးစားလေးရှိတယ်နော်မောင်နှမအရင်ပေးစားတာအဲ့လိုပေးစားမဲ့အချိန်လေးမှာမင်္ဂလာပွဲတွေဆင်ပြင်ပြီးတဲ့အချိန်မှာမြတ်စွာဘုရားကညီတော်နန္ဒမင်းသားကိုခေါ်ပြီးတော့သင်္ကန်းဝတ်ပေးတယ်ဒါအလုံးသိတဲ့ဇာလမ်းပဲအဲ့အဘိဓုပနန္ဒာစနဗရကလျာဏီဘွဲ့ရအဘိဓုပနန္ဒာဟာသူ့ရုပ်ပေါ်မှာသူကအမတန်မှတန်ဖိုးထားတယ်ဆိုပါစို့သူအလှဆုံးဆိုပြီးတော့သူမာနတအားကြီးတယ်နောက်ပိုင်းရောက်လာတဲ့အခါကျတော့နန္ဒမင်းသားလည်းသင်္ကန်းဝတ်သွားတယ်ခမည်းတော်သုတ်တော်ရဏမင်းတရားကြီးနတ်ရဆန်သွားတယ်နတ်ရဆန်တယ်ဆိုတာဘယင်သေးလို့ပြောတာပါသို့တော့ခမည်းတော်သုတ်တော်ရဏမင်းကြီးကမြတ်စွာဘုရားတရားနာပြီးတော့ယဟန္တာကြီးဖြစ်သွားတာဘယင်ဘဝနဲ့ပဲယဟန္တာဖြစ်ပြီးတော့ပြိဋိဘံဆန်သွားတယ်လို့ပြောအောင်ပါအဲသုတ်တော်ရဏမင်းတရားကြီးမရှိတဲ့အခါမှာ